ကဲအားလုံးမင်္ဂလာပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe Premiere Pro CC 2020ထဲမှာကျွန်တော်တို့ရဲ့ Top 5 Transition Effect ကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာ file လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော် YouTube Channel ကို Subscribe မလုပ်ခင်ကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ပေးပါကျွန်တော်ရဲ့ဗီဒီယို file သင်ခန်းစာလေးတွေကဒီကြောင်းသူကြောင်းသားရဲ့အတွက်တကယ်ရှင်းရင်အတွက်အဆင်ပြေခဲ့မယ်ဆိုရင် like and share လေးလုပ်ပေးခဲ့ပါကဲဒါဆိုရင်ကျွန်တော်တို့ Adobe Premiere Pro ထဲကိုသွားပါမယ် Adobe Premiere Pro ထဲမှာကျွန်တော်ကဒီဗီဒီယိုသင်ခန်းစာ file လေးထဲမှာကြာတော့ Adobe Premiere Pro ထဲက Top 5 Transition Effect ကိုရှင်းပြပေးမှာဖြစ်တဲ့အတွက်ပထမဆုံး Transition ဆိုတာကတော့ကျွန်တော်တို့ဒီကားဗီဒီယိုကလေးလေးတွေပေါ့နော်ဗီဒီယိုကလေးတစ်ခုကနေပြီးတော့နောက်တစ်ခုကိုကျွန်တော်တို့ကာကူကာဆက်လောက်တာကို transition လုပ်တယ်လို့ခေါ်ပါတယ်ကဲကျွန်တော်တို့ဒီနေရာမှာဒီနောက်ထပ်ဗီဒီယိုကလေးတစ်ခုကိုသွားမှာဖြစ်တဲ့အတွက်ပေါ့နော်ဒီ center ကိုသွားမှာဖြစ်တဲ့အတွက် keyboard ပေါ်က shift ရဲ့ down arrow ရဲ့နှိပ်ပြရမှာဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုကလေးတစ်ခုရဲ့ဒီဗီဒီယိုကလေးတစ်ခုရဲ့အဲ့ကလေးနှစ်ခုကြားထဲကိုအလေကိုရောက်သွားလိမ့်မယ်နော်ကဲဒါဆိုရင်အဲ့အလေမှာကျွန်တော်ကအလဲမှာကျွန်တော်က transition effect တစ်ခုကိုထည့်မယ် transition effect တစ်ခုကိုထည့်မှဖြစ်တဲ့အတွက် effect ကိုတော့ပါမယ် effect မှာကျွန်တော်ပထမဆုံး effect ကကျွန်တော် deep to black ဆိုတဲ့ effect လေးဖြစ်ပါတယ် deep to black deep to black effect ရဲ့အဲ့ deep to black effect ကိုကျွန်တော်ကဒီ transition မှာထည့်လိုက်မှာပေါ့နော်ကဲဒါဆိုရင်ဒီနေရာမှာ insufficient media this transition will contain repeated frames ဆိုပြီးတော့ပါလာမယ်အဲ့လိုမျိုးတတိ picture တွေပေါ်လာလို့ရှိရင် okay ပဲဖြစ်ပေးပါကဲဒါဆိုရင်အဲ့နေရာမှာကျွန်တော်ဒီနေရာလေးမှာအလုပ်လုပ်ဖို့အတွက်အရန်ကိုတင်းနေပေါ့နော်ဒီဗီဒီယိုကလေးလေးဟာဒီ transition ဟာတင်းနေတာဖြစ်တဲ့အတွက်သူ့ကိုမြင်ကွင်းရှင်းမယ်မြင်ကွင်းရှင်းမှဖြစ်တဲ့အတွက် keyboard ပေါ်က plus key လေးကိုနှိပ်ပေးရမှာဖြစ်ပါတယ် plus ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီနေရာမှာဒီ transition ဟာကျွန်တော်တို့ဒီ web video ကလေးတစ်ခုကနေနောက်ထပ် video ကလေးတစ်ခုကိုသူကဒီလိုမျိုးကျွန်တော်တို့ဒီကနေဒီ web video ကလေးတစ်ခုကိုပြောင်းပေးသွားတာပြောနော်ဒီ web video ကလေးတစ်ခုကနေနောက်ထပ် video ကလေးတစ်ခုကိုပြောင်းပေးသွားတာပေါ့နော်ကဲအဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာ setting လေးတွေပြင်မယ်ဖြစ်တဲ့အတွက်သူက effect controllers ကိုတော့ပါမယ်အကယ်၍ effect control လေးကမရှိဘူးဆိုရင် window ထဲမှာ effect control ဆိုတာရှိပါတယ် effect control ဆိုတာ shift ရဲ့ F5 ရဲ့ပေါ့နော် shift ရဲ့ 5 ရဲ့နဲ့ကျွန်တော်တို့ effect control ထဲကိုတော့ပါမယ် effect control ထဲမှာကျွန်တော်က center ဆိုတာကျွန်တော်ဒီ video ကလေးနှစ်ခုရဲ့အလယ်မှာနေတာကို center လို့ခေါ်ပါတယ်ကျွန်တော်ဒီဗီဒီယိုကလေးတစ်ခုရဲ့အဆုံးမှာနေမယ်ဆိုရင် anchor ကို an anchor ကိုရွေးပါတယ်ဗီဒီယိုကလေးတစ်ခုရဲ့အစားမှာဒီ transition effect ကိုပေးနေစေချင်တယ်ဆိုရင် star anchor မှာနေပါမယ်เนาะကျွန်တော်များသောအားဖြင့်ဒီနေရာမှာ center anchor မှာထားပါတယ်အဲ့ခါမှာကျွန်တော်တို့ဗီဒီယိုကလေးနှစ်ခုရဲ့တက်တာဆိုရင်အခုကျွန်တော်ကဒီနေရာမှာဒီ effect တစ်ခုရဲ့ကြာရှင် duration က1 second ရှိတာပေါ့เนาะအဲ့ဒီ1 second ကိုကျွန်တော်ကsecond လေးတွေ1 second ကိုကျွန်တော်2 second ထားမယ်ပေါ့နော်2 second ထားမယ်ဆိုရင်ဒီနေရာမှာ2လို့ပဲရိုက်ထည့်ရမှာဖြစ်ပါတယ်ဒါဆိုရင်ကျောင်းသူကျောင်းသားတွေနားလည်မယ်လို့ထင်ပါတယ်2ဒီဘက်မှာကြတော့ second ဒါကြတော့ minute ဒါကြတော့နာရီပေါ့နော်ဒီနောက်ဆုံးကဟာကြတော့ frame ပါ frame second minute hour ဆိုပြီးတော့၄မျိုးရှိပါတယ် time code duration မှာ၄မျိုးလာပါတယ် video time code duration မှာဆိုရင်၄မျိုးရှိပါတယ် frame second minute hour ဆိုပြီးတော့ပေါ့နော်ဒါဆိုရင်ကျွန်တော်တို့2 second ထားလိုက်တယ်ဆိုရင်တော့သူကဒီနေရာမှာပို့ပြီးတော့ဒီနေရာမှာကျွန်တော်ဒီကြာရှင်က2 second ဖြစ်သွားလိမ့်မယ်ဒီမျိုးနောက်ကပြောင်းသွားပါနော်အဲ့လိုမျိုးဆိုရင်2 second ကိုထားမလား3 second ထားမလား4 second ထားမလားဆိုပြီးတော့မိမိတို့လိုချင်တဲ့အနေအထားလေးတွေကိုကျွန်တော်တို့ပြင်လို့ရပါတယ်ဒါကြတော့ deep to black effect ဖြစ်ပါတယ် deep to black transition ပေါ့နော်ပြီးရင် deep to white transition effect ကိုလည်းကျွန်တော်သုံးပြအောင်မှာဖြစ်ပါတယ် deep to white ကဲဒါဆိုရင်ကျွန်တော်ကဒီ video cat ကနေနောက် video cat တစ်ခုကိုပြောင်းမယ်ပေါ့နော်အဲကျွန်တော်ဒီနေရာမှာဒါလေးတွေကိုမလိုချင်ဘူးက
ကဲဒါဆိုရင်ကျွန်တော်ကနောက်ထပ်ဗီဒီယိုကလေးတစ်ခုရဲ့ဒီဂျားသေးကိုတော့မယ်ပေါ့နော်အဲ့လိုမျိုးဆိုရင် keyboard ပေါ် shift ရဲ့ down arrow ရဲ့နဲ့နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ဗီဒီယိုကလေးတစ်ခုရဲ့ဒီဘက်ဗီဒီယိုကလေးတစ်ခုနောက်ကဗီဒီယိုကလေးတစ်ခုရှေ့ကဗီဒီယိုကလေးတစ်ခုဒီဗီဒီယိုကလေးနှစ်ခုရဲ့ဂျားသေးမှာသူကရောက်တော့မှာဖြစ်ပါတယ်အဲ့ခါမှာမိမိတို့ရဲ့ကြိုက်နေတဲ့ effect ပေါ့နော်ကျွန်တော်ကတော့ဒီနေရာမှာ deep to white effect ကိုထည့်ပါမယ် deep to white deep to white video transition effect ကိုထည့်ပါမယ်ဒါဆိုရင် number 2က deep to white transition effect ပဲဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ဒီမျိုးစာသားလေးတွေပေါ်လာပြီးဆိုရင်တော့ okay ပေးလိုက်ပါပြဿနာမရှိပါဘူးเนาะကြက်တာဆိုရင်တော့ဒီနေရာမှာdeep to white transition effect ကိုကလီချက်နှိပ်ပါမယ်ကလီနှိပ်တော့ကျွန်တော်ဒီနေရာမှာလေး2 second ပဲထားပါမယ်1 second အစားကျွန်တော်2 second ကိုရွေးပါမယ်2 second ရွေးပြီးတော့ center icon မှာပဲထားပါမယ် center icon ဆိုတာဒီဘက်ကတကနဲ့ဒီဘက်ကတကရဲ့အလေမှာထားတာကို center icon လို့လုပ်တယ်လို့ခေါ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီ2 second ဖြစ်သွားပြီပေါ့နော်အဲ့ခါဆိုရင်ကျွန်တော်တို့သုံးကြည့်ပါမယ်ဒီဘက်ဗီဒီယိုကလေးတစ်ခုကနေဒီဘက်ဗီဒီယိုကလေးတစ်ခုကိုwhite လုပ်ပြီးတော့သူကကြောင်းတော့မှာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ကဲဒါဆိုရင်တော့ဒါနံပါတ်2effect ဖြစ်ပါတယ်နော်နံပါတ်3 transition effect တစ်ခုကိုပြောပါမယ်နံပါတ်3 transition effect တစ်ခုကိုကျွန်တော်တို့သွားမှာဖြစ်တဲ့အတွက်3 transition effect ကိုသွားမှာဖြစ်တဲ့အတွက် shift ရဲ့ down arrow ရဲ့နဲ့နှိပ်လိုက်ပါဒါဆိုရင်ဒီဘက်ဗီဒီယိုကလေးရဲ့ဒီဘက်ဗီဒီယိုကလေးနဲ့အရှိကဗီဒီယိုကလေးနဲ့အနောက်ကဗီဒီယိုကလေးနှစ်ခုရဲ့ကြားထဲကိုရောက်တော့မှာဖြစ်ပါတယ်အဲ့ခါမှာကျွန်တော်တို့ကဒီနောက်ထပ် effect တစ်ခုကိုသုံးပါပေါ့နော်အဲ့ဒီ effect နာမည်ကကြတော့ directional blur ပါ DIRAC directional blur effect ကိုကျွန်တော်ကထည့်လိုက်ပါမယ်ကဲဒါဆိုရင် directional blur effect ကိုထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီနေရာမှာdirectional blur effect ကိုကျွန်တော်ကဒီနေရာမှာ setting ရှင်းပါမယ် setting ရှင်းမယ်ဆိုတော့ဒီအစားကိုလာပါမယ်sorry ဒီအရှိကိုလာမယ်ဆိုရင်တော့သူကframe နဲ့ပဲကျွန်တော်10 frame အရှိကိုလာခိုင်းမှာပေါ့နော်10 frame အရှိကိုလာမယ်ဆိုတော့ကျွန်တော်တို့တွေleft arrow key နဲ့လာမှာဖြစ်ပါတယ်1 2 3 4 5 6 7 8 9 10 frame ပေါ့နော်တက်တာဆိုရင်10 frame ဆိုတဲ့နေရာမှာကျွန်တော်ကဒီ opacity sorry အဲ့နေရာမှာကျွန်တော် effect က directional blur effect ပါ directional blur effect ကိုထည့်လိုက်တယ်ထည့်လိုက်မှဒီနေရာမှာ directional blur နှစ်ခုကိုကျွန်တော်က keeping ဖွင့်လိုက်တယ် keeping ဖွင့်လိုက်ပြီးတော့အဲ့နေရာလေးမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီ direction ကို90 degree ပြောင်းပါမယ်90 degree ပြောင်းပြီးတော့ဒီ blur length ကိုကျွန်တော်က150လောက်ထားလိုက်ပါမယ်ဒါဆိုရင်ဒီလိုမျိုး blur length လေးကဖြစ်သွားလိမ့်မယ်အကယ်၍150နေတယ်ဆိုရင်200ပေါ့နော်200ထားပါမယ်ဒီအနေထားပြီးရင်ကျွန်တော်တို့ကရှေ့ဆက်ပြီးတော့တောလိုက်မယ်1 2 3 4နောက်ထပ်ဗီဒီယိုကလေးတစ်ခုကိုရောက်သွားပြီဖြစ်ပါတယ်အဲ့ဒီဗီဒီယိုကလေးမှာလေကျွန်တော်က directional blur effect လေးကိုထည့်ပါမယ်ကဲ directional blur effect ကိုထည့်ပြီးတော့အဲ့နေရာမှာကျွန်တော်ကဒီဘက်ကနေပြီးတော့ဒါဆိုရင်ဒီဗီဒီယိုကလေးတစ်ခုလုံးကဘာဖြစ်နေလဲဆိုတော့ directional blur ဖြစ်နေတယ်အဲ့လိုဆိုရင်ကျွန်တော်ဒီအရှင်းမှာဘာလုပ်ပေးရမလဲဆိုတော့1 2 3 4 5 6 7 8 9 10ကျွန်တော်ကအဲ့ဒီ10 frame ဆိုတဲ့နေရာမှာကျွန်တော်ပြန်ပြီးတော့ keeping လေးချမယ်10 frame 11 frame ပေါ့နော်11 frame မှာကျွန်တော် keeping နှလုံးထပ်ဖွင့်မယ်ထပ်ဖွင့်ပြီးတဲ့နောက်ပိုင်းမှာ keeping လေးနှလုံးထပ်ဖွင့်မယ်ထပ်ဖွင့်ပြီးတဲ့နောက်ပိုင်းမှာ0ကိုပြန်ချပါမယ်0ပြီးရင်သူကဘယ်လိုတော့မလဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုကလေးတစ်ခုကိုပလေ့ကြည့်ပါမယ်ဒီလိုမျိုးတော့မှာပေါ့နော်ပြီးရင်နောက်ထပ်ဗီဒီယိုကလေးတစ်ခုမှာဒီလိုမျိုး transition လေးနဲ့နောက်ထပ်ဗီဒီယိုကလေးတစ်ခုကိုပြောင်းသွားမှာဖြစ်တယ်ကဲဒါဆိုရင်အဲ့ဒီဗီဒီယိုကလေးမှာလေကျွန်တော်ကဒီdirectional blur effect ကိုထည့်ပါမယ် directional blur effect ကဝင်သွားပြီဆိုတော့ကျွန်တော်တို့အဲ့နေရာလေးမှာ1 2 3 1 2 3 4 5 6 7 8 9 10အဲ့မှာကျွန်တော်အနေနဲ့ပေါ့နော်7 frame ထားပါမယ် directional
bla direction ရဲ့ bla length ရဲ့ကို keeping ဖွင့်ပါမယ် keeping ဖွင့်တဲ့အခါမှာအဲ့နေရာမှာ0ထားတာပေါ့နော်ကျွန်တော်ကဒီနောက်ပြန် time frame ဆုပ်ပါမယ်1 2 3 4 5 6 7 8 9 10အဲ့နေရာလေးမှာကျွန်တော်ကဒီကောင်ကို direction ကို90 degree ထားပါမယ်ပြီးရင် bla length ကို200ထားပါမယ်ကဲဒါဆိုရင်ဒီဘက်ကနေပြီးတော့ကျွန်တော်တို့ကူးမယ်ဒါဗလာတော့မယ်ဒီဘက်ဗီဒီယိုကလေးတစ်ခုကဗလာပြီးတော့နောက်ထပ်ဗီဒီယိုတစ်ခုကိုဗလာလေးနဲ့ဝင်တော့မယ်ဒါဆိုရင်နောက်ထပ်10 frame မှာကျွန်တော်တို့အကြည့်ပြန်ဖြစ်တော့မယ်အဲ့လိုဆိုရင်ဒီဘက်ဗီဒီယိုကလေးတစ်ခုနဲ့ဒီဘက်ဗီဒီယိုကလေးတစ်ခုကိုကျွန်တော်တို့ကာကူကာဆက် transition လောက်တာကကြတော့အဖက်နာမည်က directional ဗလာအဖက်ဖြစ်ပါတယ်ကဲနောက်ထပ်ဗီဒီယိုကလေးတစ်ခုကိုတော့မှဖြစ်တဲ့အတွက် keyboard ပေါ်က shift ရဲ့ down arrow ရဲ့လည်းနှိုက်လိုက်ပါကဲဒါဆိုရင်နောက်ထပ်ဗီဒီယိုကလေးတစ်ခုကိုကလေးတစ်ခုနဲ့နောက်ဗီဒီယိုကလေးနှစ်ခုရဲ့ဂျားသေးကိုရောက်တော့မှာဖြစ်ပါတယ်အရှိကဗီဒီယိုကလေးတစ်ခုရဲ့နောက်ဘက်ကဗီဒီယိုကလေးနှစ်ခုရဲ့အဲ့ဒီဗီဒီယိုကလေးနှစ်ခုရဲ့ဂျားသေးကိုရောက်တော့မှာဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ကအဖက်တစ်ခုကိုထည့်ပါမယ် Gaussian blur GAUSSI Gaussian blur ဆိုပြီးတော့အဖက်တစ်ခုကိုထည့်ပါမယ် Gaussian blur အဖက်ထည့်တဲ့အခါမှာကျွန်တော်ဒီဘက်မှာတစ်ခုဒီဘက်မှာတစ်ခုနှစ်ခုအဖက်နှစ်ခုသုံးရမှာပေါ့နော်ဒီဘက်မှာလေ Gaussian blur သုံးမယ်ဒီဘက်မှာလေ Gaussian blur သုံးမယ်အဲ့ခါမှာကျွန်တော်အဲ့နှစ်ခုကိုကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့ကာကူကာဆက်လုပ်လို့ရမှာပေါ့နော်အဲ့ဆိုရင်ဒီ Gaussian blur အဖက်ကိုဒီမှာရိုက်ရှာပြီးရင်ဒီအရှိကဗီဒီယိုကလေးမှာလေ Gaussian blur အဖက်ကိုထည့်မယ်နောက်ဘက်ကဗီဒီယိုကလေးမှာလေ Gaussian blur အဖက်ကိုထည့်မယ်ကတိနီယာဒီဗီဒီယိုကလေးရဲ့နှစ်ခုကိုကျွန်တော်တို့က blurriness ကိုဖွင့်ချလိုက်မယ်ပြီးရင်ဒါကြတော့ဒီအရှင်းမှာပေါ့နော် Gaussian blur blurriness ရဲ့ blurriness ကိုကျွန်တော်က keeping ဖွင့်လိုက်မယ် keeping ဖွင့်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီအနေထားလေးပေါ့နော်ဒီနေရာမှာsorry အဲ့လိုမျိုးလုံးဝလေးရတယ်ကျွန်တော်တို့ကဒီကိုလိုချင်တဲ့စုံမဲကိုအရင်ဆုံးသွားပါမယ်ကိုလိုချင်တဲ့စုံမဲကိုသွားပြီးမှဒီ blurriness တွေကိုလောက်တာပိုကောင်းပါတယ်ကဲဒါဆိုရင်အလေးစင်တာသွားပါမယ်အလေးစင်တာသွားမှဖြစ်တဲ့အတွက် shift ရဲ့ down arrow ရဲ့ပြီးတော့နောက်ပြန်ဆုပ်ပါမယ်1 2 3 4 5 6 7 8 9 10 frame သွားပါမယ်10 frame ဆိုတဲ့နေရာမှာအဲ့မှာဒီ Gaussian blur effect ကိုကျွန်တော်ကblurriness ကိုဘယ်လောက်ထားမလဲဆိုတော့အဲ့ဒီအလေးစင်တာရောက်တဲ့အခါမှာပေါ့နော်ဒီနေရာမှာ keyframe က0ရှာပေးလိုက်တယ်ပြီးတော့ပြန်ပြီးတော့1 2 3 4 5 6 7 8 9 10ဆိုတဲ့နေရာမှာကျွန်တော်က blurriness ကို100လောက်ထားကြည့်ပါမယ်100ဟုတ်နော်အဲ့ခါကျတော့ဒီလိုမျိုးဖြစ်သွားလိမ့်မယ်ကဲကျွန်တော်က100ဆိုရင်နေတယ်ပေါ့နော်ဘယ်လောက်ထားမလဲဆိုတော့200ထားမယ်200ဆိုရင်ဘယ်လိုဖြစ်သွားမလဲဒီလိုမျိုးဖြစ်သွားမယ်ပြီးရင်နောက်ထပ်ဗီဒီယိုကလေးတစ်ခုကိုတော့မယ်နောက်ထပ်ဗီဒီယိုကလေးတစ်ခုမှလည်းသူကဒီ blurriness ကိုဘာလို့မလဲဆိုတော့သူကို keeping ဖွင့်မယ် keeping ဖွင့်ပြီးတော့200ထားမယ်200ထားပြီးတော့1 2 3 4 5 6 7 8 9 10 frame သွားမယ်10 frame သွားပြီးတော့ဒီ blurriness ကို0ထားပေးလိုက်မယ်ပြီးပြီဆိုရင်ကျွန်တော်ဒီလိုမျိုးဗီဒီယိုကလေးတစ်ခုကနေပြီးတော့နောက်ထပ်ဗီဒီယိုကလေးတစ်ခုဒါကြတော့နောက်ထပ်ဗီဒီယိုကလေးတစ်ခုပေါ့နော်ဒီဖက်ဗီဒီယိုကလေးတစ်ခုကနေပြီးတော့ကျွန်တော် right arrow နဲ့အရှိကို definition သွားလိုက်မယ်ဆိုရင်နောက်ဗီဒီယိုကလေးတစ်ခုကိုဒီလိုမျိုးပြောင်းသွားမှာဖြစ်ပါတယ်နော်ကဲဒါဆိုရင်ဒါ Gaussian blur effect ဆိုရင်၄ခုမြောက်ဖြစ်သွားပြီပေါ့နော်ပထမဆုံးကကျွန်တော်တို့ deep to black ရယ်နောက်တစ်ခုက deep to white ရယ်နောက်တစ်ခုက directional blur ရယ်နောက်ပြီးတော့ Gaussian blur ရယ်ခုတစ်ခါကျတော့ကျွန်တော်တို့ levels ပေါ့နော်levels effect ကိုအသုံးပြုပြီးတော့ကျွန်တော်တို့ကtransition လုပ်မှာဖြစ်ပါတယ် levels adjust levels ပေါ့နော်အဲ့နေရာမှာကျွန်တော်ဒီနောက်ထပ်ဗီဒီယိုကလေးတစ်ခုကိုသွားမှာဖြစ်တဲ့အတွက် levels effect ကိုကျွန်တော်ဒီကြားထဲမှာထည့်မှာနော်ဒီကြားထဲမှာထည့်မှာဖြစ်တဲ့အတွက်သူကဒီဗီဒီယိုကလေးမှာလေးထည့်ပေးရမယ်ဒီဗီဒီယိုကလေးမှာလေးထည့်ပေးရမယ်အဲ့ဗီဒီယိုကလေးနှစ်ခုလုံးမှာအဲ့လိုမျိုးထည့်ပေးရမှာပေါ့နော် levels effect ကိုထည့်ပေးရမှာဖြစ်ပါတယ်ပြီးတော့အရှင်းမှာလေး levels ဆိုတဲ့ဗီဒီယိုကလေးဒီမှာလေး levels ကိုထည့်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်အခုကျွန်တော်ကဒီနေရာမှာဒီ levels effect လေးတစ်ခုကိုထည့်ပေးထားတယ်
ပြန်ဒီနောက်ဖက်ဗီဒီယိုကလေးမှာလည်း level ဆိုတဲ့အဖက်တစ်ခုကိုထည့်ပေးထားတယ်ပေါ့နော်အဲ့နှစ်ခုမှာကျွန်တော်တို့က transition ဒီတိုင်းဆိုရင်တော့ဘာမှထူးခြားမှုတော့မရှိသေးဘူးပေါ့နော်ဒီကနေပြီးတော့နောက်ထပ်ဗီဒီယိုကလေးတစ်ခုကို direct ပြောင်းသွားတယ်ပေါ့နော်အဲ့လိုမျိုးပြောင်းတာကိုမလိုချင်ဘူးကျွန်တော်တို့ကနော်မလိုချင်တော့ဘယ်လိုလုပ်အောင်မလဲဆိုတော့ဒီကောင်လေးကိုကျွန်တော်အခုနှိမ့်နေတာကတော့ left arrow down arrow လေးနဲ့ကျွန်တော် definition ကိုတောင်းနေတာဖြစ်ပါတယ်ကဲကျွန်တော်အဲ့နေရာမှာအလေစင်တာကိုရောက်စေချင်တယ်ဒီဗီဒီယိုကလေးနှစ်ခုရဲ့အလေစင်တာကိုရောက်စေချင်တယ်ဆိုရင် shift နဲ့ down arrow နဲ့နှိပ်လိုက်ပေါ့နော်ကဲကျွန်တော်ကအဲ့နေရာမှာ levels မှာwhite input level ပေါ့နော် white input level ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ10 frame လောက်ကြော်လိုက်မယ်1 2 3 4 5 6 7 8 9 10ပေါ့နော်10 frame လောက်အရှိကိုခုံလာမယ်ပြီးရင် origin ဒီ RGB white input level ကိုနှိပ်လိုက်တယ် white input level မှာကျွန်တော်ကဒီအဲ့နေရာလေးမှာ80လောက်ထားကြည့်လိုက်မယ်80ထားမယ်80ထားပြီးတော့နောက်ထပ်1 2 3 4 5 6 7 8 9 10ပေါ့နော်အဲ့လာလေးကြော်လိုက်မယ်ပေါ့နော်ကဲဒါဆိုရင်နောက်ထပ်ဗီဒီယိုကလေးဒါကြ80အနေထားပေါ့နော်80အနေထားကိုသူကလုပ်ပေးတာဖြစ်ပါတယ်ကျွန်တော်ကဒါဆိုရင်1 2 3 4 5 6 7 8 9 10 11နော်11မှာကြာတော့ကျွန်တော်က255ပြန်ထားပါမယ်255ပြန်ထားပြီးတော့အဲ့နေရာမှာဒါကြတော့ပုံမှန်အနေထားပေါ့နော်ကဲဒါဆိုရင်ကျွန်တော်ဒီနေရာမှာ RGB white input level RGB white input level မှာကျွန်တော်က keeping တစ်လုံးချမယ်ပေါ့နော်ဒီနေရာလေးမှာဆိုရင်keeping က80ပေါ့နော်80ဒီနေရာလေးမှာဆိုရင်ကျွန်တော်တို့ကပုံမှန်ထားခြင်းနဲ့ဆိုရင် keeping တစ်လုံးချလိုက်ပေါ့နော် keeping တစ်လုံးချလိုက်ဒါပုံမှန်အနေထားအဲ့ကနေပြီးတော့ကျွန်တော်တို့ရှေ့ကိုသွားလိုက်လို့ရှိရင်သူကဒါဘန်သွားပြီးတော့နောက်ဗီဒီယိုကလေးတစ်ခုမှာကျွန်တော်ဒီဘိုင်းကိုကျွန်တော်မလိုချင်သေးဘူးဆိုရင်ကျွန်တော်ကအဲ့နေရာမှာဒါကျွန်တော်နောက်ပိုင်းဒီဗီဒီယိုကလေးလေးထည့်ထားတဲ့အတွက်ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီဗီဒီယိုကလေးမှာလည်းအဲ့လိုပုံစံမျိုးဖန်တီးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော်50ပေါ့နော်255ထားမယ်ပြီးရင်ကျွန်တော်ကဒီအရှိကိုလာမယ်အရှိကိုလာတဲ့အခါမှာ1 2 3 4 5 6 7 8 9 10ဥပမာ10 frame လောက်ပေါ့နော်10 frame လောက်ရောက်တဲ့ဆိုရပါဆိုကျွန်တော်အဆုံးကိုပဲတစ်ခါလေးတွားလိုက်မယ်ငါကဲဒီနေရာလေးမှာကျွန်တော်ကဘာလုပ်မလဲဆိုတော့သူကို80လောက်ထားလိုက်မယ်ပေါ့နော်ကဲဒါဆိုရင်ဒီအနေထားလေးကဒီလိုပုံစံမျိုးဖြစ်သွားတယ်အဲ့လိုပုံစံမျိုးဖြစ်တာပေါ့နော်ဒါဆိုရင် transition effect လေးတွေကကျွန်တော်တို့ဒီလိုမျိုးအသုံးပြုလို့ရမှာဖြစ်ပါတယ်ဒီကနေပြီးတော့ဒီလိုမျိုး effect တစ်ခုဒီနေရာမှာကျတော့ကျွန်တော်က effect တစ်ခုကဘယ် effect သုံးထားလဲဆိုတော့ကျွန်တော် Gaussian blur effect လေးကိုသုံးပြီးတော့ transition လေးလုပ်ထားတယ်ဒီလိုမျိုးနောက်ထပ်ဗီဒီယိုကလေးတစ်ခုကိုရောက်သွားရပေါ့နော်ဒါတော်တော်များများဗီဒီယိုဇာတ်ကားတွေမှာလည်းမြင်တွေ့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီဗီဒီယိုသင်ခန်းစာကတော့ top 5 transition effect လေးကိုကျွန်တော်ရှင်းပြတာဖြစ်ပါတယ် number 1 က deep to black number 2 က deep to white number 3 ကြတော့ကျွန်တော်တို့ဒီ number 3 effect ကကြတော့ကျွန်တော်တို့ဒီ directional blur effect ပေါ့နော် number 4 ကြတော့Gaussian blur number 5ကြတော့ level effect ဆိုပြီးတော့ effect 5မျိုးကိုကျွန်တော်တို့ transition 5မျိုးဆိုပြီးတော့ပေါ့နော် transition ကဆက်5မျိုးဆိုပြီးတော့ top 5 transition effect ဆိုပြီးတော့ဒီဗီဒီယိုသင်ခန်းစာအဖြစ်မှာရှင်းပြလိုက်ရတာဖြစ်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုသင်ခန်းစာလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like comment and share အများဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုသင်ခန်းစာဖိုင်လေးကအကျိုးတက်ဆုံးတစ်ခုရှိခဲ့မယ်ဆိုရင် like and share လေးလုပ်ပေးခဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်